အားလုံးပဲမင်္ဂလာပါခင်ဗျာလောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တဖုံးရောင်မူးဝေအော့အနေဝေဒနာခံစားနေရတာကိုစစ်ကောင်စီကပြင်ပဆရာဝန်နဲ့စေကူတာခွင့်မပေးပဲပြိပင်ထားလို့သိရပြီမတ်ပန်ဆယ်လို့ပြန်လည်မျှဝေထားတယ်မြေပြင် PDF တယောက် friend only နဲ့ရေးတဲ့စာကိုပြန်လည်မျှဝေပေးပါစေနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တဖုံးရောင်ပြီးမူးဝေအော့အနေမှုဖြစ်ပွားခဲ့ရာစစ်ကောင်စီကပြင်ပဆရာဝန်ဖြင့်စေကူတာခွင့်မပေးပဲပြိပင်ခဲ့ကြောင်း writer သတင်းဌာနရဲ့သတင်းဖော်ပြခြင်းနဲ့ရန်ကုန်ခေတ္တသတင်းဌာနရဲ့သတင်းရင်းမြစ်တချို့ကပြောဆိုကြရသိရှိရပါတယ်။အကြံပေးဆေးဥစုကမတရားဖန်ဆီးတဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာမူးဝေအော့အန်နေတာကြောင့်အကျဉ်းဥစည်းဌာနကဆေးမှုချုပ်ဒေါက်တာတန့်စောကတော်ရောက်ကြည့်ရှုကြောင်းအဲနောက်တဖုံးရောင်နေရာကြောင့်ဆေးကူးမျိုးပေးခဲ့လို့သိရကဒေါက်ဆန်းစုကြည်ဟာတဖုံးရောင်အစားမစားနိုင်ပဲမူးဝေအော့အန်နေရာကြောင့်တက်ဆိုင်ရာအကျဉ်းဥစည်းဌာနကဒေါက်ဆန်းစုကြည်ကိုပြင်ပသမားတော်ပြင်ပြတာရင်စစ်ကောင်စီကိုတင်ပြအစီရင်ခံတော့လေစစ်ကောင်စီကဆေးကူးတာကိုမပေးပဲပိတ်ပင်လိုက်ကြောင်းသိရှိရပါတယ်။ဒေါက်ဆန်းစုကြည်ပါဝင်နိုင်ငံအကျဉ်းသားအလုံးရဲ့ကျန်းမာရေးဆောင်ရှောက်မှုနဲ့လုံခြုံရေးအတွက်နိုင်ငံတကာအသံဝင်ကစေဆိုးရကိုဖိအားပေးတဲ့နယ်လို့မြို့သားညီရေးဆိုရပြောရေးဆိုခွင့်ရှိသူဦးကျော်စောကရိုက်တာသတင်းဌာနကိုပြောကြားထားတာပါကုလသမဂ္ဂလုံခြုံရေးကောင်စီနဲ့နိုင်ငံတကာအသံဝင်ကဒေါက်ဆန်းစုကြည်နဲ့နိုင်ငံအကျဉ်းသားထောင်ပေါင်းများစွာကိုချွင်းချက်မရှိလွှတ်ပေးရန်တရားဝင်ပြောဆိုထုတ်ပြန်ထားတယ်လို့အကြမ်းဖက်စစ်ကောင်စီကလိုက်နာခြင်းမရှိပဲဖမ်းဆီးတပ်ဖြတ်မှုတွေနဲ့အကြမ်းဖက်မှုတွေကိုဆက်လက်လုံဆောင်နေကြောင်းသိရှိရတာပါဆက်လက်ပြီးမပန်ဆယ်လိုကမြေပြင် PDF တယောက် friend only နဲ့ရေးထားတဲ့စာကိုပြည်သူတွေကိုဖတ်စီခြင်းလို့သူမရဲ့လူမှုကွန်ရက်စာမျက်နှာကနေပြန်လည်မျှဝေပေးလာခဲ့တာပဲဖြစ်ပါတယ်။၎င်းစာထဲမှာတော့အရင်ကဆို drone နဲ့ပုံကျဲခံရတယ်ဆိုရင်အညိုတကြီးနဲ့စစ်ကြောင်းထိုးတွေ့ခဲ့ရတဲ့အကုန်ဖြစ်စီတာဘယ်နေရာမှမဆိုအဲ့ဒီတိုင်းပဲချောင်းပြစ်ခံရတယ်ဆိုရင်လည်းအတူတူပဲစစ်ကောင်စီကပြည်သူကိုလက်စားချတဲ့နည်းလမ်းနဲ့အကြမ်းဖက်တုံ့ပြန်တဲ့တယ်။အဲ့ဒီနည်းနဲ့သူတို့ဟာတော်လိုင်းအင်အားစုတွေကိုဖျက်ဆီးပြီးပြည်သူတွေနဲ့တွေးခွဲလေးရှိတယ်။အင်အားကိုချိနဲ့စေတယ်တော်လိုင်းအင်အားစုရဲ့တုံ့ပြန်မှုကတော့အကြမ်းများအပြင်အောက်ပါတိုင်းတွေ့ရတယ်2021အင်မတန်ဒုက္ခရောက်ကြတယ်စင်မတိုင်နိုင်သည့်ဆင်းရဲတွင်နှက်လို့ပြည်သူကိုကူညီကယ်ဆယ်ကြရတယ်မြို့တွေရွာတွေပေါ်ကနေဆုတ်ခွာပေးခဲ့ရတယ်2020ပြည်သူကပြည်သူတပ်တွေကိုခံနိုင်ရှိလာကြပြီတိုက်ပွဲတွေမနှဲသွားတဲ့အပြင်ပိုများလာတယ်စစ်ကောင်စီရဲ့အကြမ်းဖက်လက်တုံ့ပြန်မှုတွေကိုပိုရင်ဆိုင်လာနိုင်တယ်အထိုင်မချတော့ပဲအရှင်ပြေးလွှားနေထိုင်အသားကျလာကြတယ်စစ်ကောင်စီကလည်းပိုမိုပြင်းထန်စွာဖျက်ဆီးတောင်းကျမ်းနေအိမ်တွေလူတွေပိုတည်ကြကြရတယ်2023စစ်ကောင်စီကလက်တုံ့ပြန်နိုင်မှုနှဲပါလာတယ်ပြည်သူတွေအခက်ခဲကြမှာပိုးပြီးရှင်တန်လာနိုင်တယ်ပြည်သူတွေအခက်ခဲအတော်နည်းပါးစွာနဲ့ပျောက်ကြားတိုက်ခိုက်မှုတွေလှုပ်လာနိုင်တယ်စစ်ကောင်စီမှလက်စားချေခြင်းတော့လေဘယ်နာချေရမှန်းမသိဘယ်အင်အားကိုဘယ်ပို့ရမှန်းလည်းမသိအင်မတန်ကြက်သေးဆင်းရဲတဲ့အနေအထားကိုသူတို့ပြန်ခံစားနေရပြီ2023ခုနှစ်ထုတ်တဲ့ ammunition တွေကိုစစ်ရုံးကထုတ်ပြပေးခြင်းတန်းသုံးရတဲ့ချိန်လေးအရင်ကဆို2021တိုက်ပွဲမှာ2010 ammunition တွေသုံးကြတဲ့အထိကြီးပွားတဲ့ကောင်တွေဒါတွေကပြည်သူတွေဝိုင်းဝန်းလှူဒန်းကူညီကြတာရဲ့ပြည်သူတွေအသက်ပေးကြိုးစားကြတာရဲ့အပြင်အခြားပေးဆက်မှုတွေများစွာနဲ့ရရှိလာတာပါဒါလေးကိုဆက်ပြီးတန်ဖိုးထားကြဖို့ဆက်အားထုတ်ကြဖို့ပါပဲလက်နက်ကိုင်နီးလက်နဲ့တွန်လဲမအောင်မြင်နိုင်ဘူးပြောတဲ့ကောင်တွေကိုတော့ဤပဲလို့ဆဲလိုက်ပြစီခင်ဗျာဟုတ်ကဲ့ဒီသတင်းကြောင်းလေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစိတ်နဲ့ပြကျမ်းမာချမ်းသာကြပါစေခင်ဗျာ